မပလက်ဖောင်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမပလက်ဖောင်ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကနှစ်ပေါင်း300မှာတကြိမ်သာကြုံခဲ့တဲ့နေအပြည့်ကျချင်းအမေရိကန်ကအစုံလွဲပေါင်းရာနဲ့ချီလက်ထက်ထိမ်းရတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဧပြီလ10ရက်မှာအမေရိကန်မက္ကဆီကိုနဲ့ကနေဒါသုံးနိုင်ငံကိုဖြတ်ပြီးတော့နေအပြည့်ဝချက်သွားခဲ့ပါတယ်အမေရိကန်ရဲ့အပြည့်နဲ့တချို့မှာဒေသစံတော်ချင်းနေလက်ကင်တနိုင်ဝင်းချင်းခတ်မှာနှစ်ပေါင်း300မှာတကြိမ်သာဖြစ်ခဲ့တဲ့နေအပြည့်ကျချင်းဖြစ်စဉ်ကိုလူပေါင်းတန်းနဲ့ကြည့်ပြီးစောင့်ကြည့်ခဲ့ကြတယ်လို့သိရပါတယ်စကြဝဠာကြီးနဲ့နေတွေလတွေနဲ့ဂျိုကဘာတွေရဲ့ထူးခြားမှုကတသက်မှာတကြိမ်သာကြုံတွေ့ရတာဖြစ်လို့နေကျချင်းဖြစ်စဉ်ကိုကြည့်ရှုနိုင်မယ်ကမ္ဘာနေရာတချို့မှာတော့လူတွေကအဲ့ဒီအခိုက်အတန့်ကိုလက်မလွတ်ပဲအမိယဖန်ဆုပ်ခဲ့ကြပါတယ်အမေရိကန်ကပြည်နယ်ပေါင်း24ခုကတရုတ်သားတရုတ်သမီးစုံတွဲပေါင်း400ကျော်တို့ဟာအဲ့ဒီနေကျချင်းဖြစ်စဉ်ကိုလက်လွတ်မခံမင်းသူတို့ဘဝရဲ့တသက်တောင်အမှန်ရနိုင်မယ်အခိုက်အတန့်ကိုဖန်ပြီးခဲ့ကြတယ်လို့သိရပါတယ်ဆုံးတွဲ400ကျော်တို့ကအာကန်ဆက်ရက်ဆဲဗီလီကဘောလုံးကွင်းပြင်သို့စုယုံရောက်ရှိလာခဲ့ကြပြီးနေအပြည့်ဝချက်သွားမဲ့အချိန်ကိုစောင့်ဆိုင်းခဲ့ကြတာဖြစ်ပါတယ်။ဒါအပြင်အမေရိကန်ဝါရှင်တန် DC National Mall မှာလည်းလူပေါင်းများစွာစုဝေးကနေကျချင်းဖြစ်စဉ်ကိုကြည့်ရှုခဲ့ကြပါတယ်။ရှာရှာပပအရင်အခိုက်တက်မှာပဲဇုံရဲတွေရဲ့အထူးစီစဉ်ထားတဲ့လက်ထက်ထိမ်းချခြင်းကိုအီလုတ်အပ်သည့်အီလုတ်ဘလို့အမည်ပေးထားတဲ့အဆိုပါအထိမ်းမှတ်ပွဲကိုဧပြီလ10ရက်နေ့တနင်္လာနေ့မွန်းလွယ်တနားရီမိနစ်30မှာစတင်ခဲ့ပြီးတနားရီ45မိနစ်မှာပြီးဆုံးခဲ့ပါတယ်။နေချက်ချင်းဖြစ်ပေါ်ခြင်းလဟာနေကိုအပြည့်အဝဖုံးသွားခဲ့ပြီးအချိန်အပြည့်5မိနစ်ခန့်ကြာမြင့်ခဲ့တယ်လို့သိရပါတယ်။နေကျချင်းဖြစ်စဉ်ဟောင်းအကြမ်းင်းဆုံး5မိနစ်ထပ်ပိုကြာနိုင်ပြီးတချို့နေရာအများစုမှာတော့3မိနစ်ကနေ5မိနစ်ကြာမြင့်နိုင်မှာဖြစ်ပါတယ်။ဒစိတ်တစ်ပိုင်းနေကျချင်းကိုကြုံတွေ့ရတဲ့မြို့တွေမှာတော့နေရဲ့ဒစိတ်တစ်ပိုင်းကိုနိုင်နဲ့ချီကြအောင်ဖုံးကွယ်ထားမှလည်းဖြစ်တယ်လို့ NASA ရဲ့ထုတ်ပြန်ချက်အရသိရပါတယ်။နေချက်ချင်းမှာကမ္ဘာမြေပေါ်အမောင်တို့ဘလောက်ကြောက်ရောက်နိုင်တယ်လဲဆိုရမှာလာဟာနေတလုံးလုံးကိုအပြည့်အဝဖုံးထားမှဖြစ်ကကောင်းငွေမှာအမောင်တို့ဖုံးလွှမ်းသွားတယ်လို့သူမဟုတ်နေဝင်တရောလို့မှောက်မိုက်သွားလိမ့်မယ်လို့လည်းနာဆာကဆိုပါတယ်။နေအပြည့်အဝချက်ချင်းမှာနေနဲ့ကဘာကြာလာကရောက်လာပြီးနေနဲ့လာဟာတန်းနဲ့ကြောက်ရောက်သွားကလာကနေကိုအပြည့်ကလိုက်တဲ့အတွက်မြို့တစ်ခုလုံးအမောင်ကျသွားတာဖြစ်ပါတယ်။NASA ရဲ့အဆိုအရနှစ်ပေါင်း300မှာတကြိမ်သာကြုံလောင်ခဲ့ဖြစ်ပေါ်မယ်နေအပြည့်ဝချက်ချင်းကိုစောင့်ကြည့်ဖို့အမေရိကန်ကအကောင်းဆုံးနေရာမှာ Russell Field ဖြစ်တယ်လို့သိရပြီးအဲ့ဒီမြို့တို့လူပေါင်းထောင်ပေါင်းနဲ့ချီလာရောက်ကောင်နေချက်ချင်းကိုစောင့်ကြည့်ခဲ့ကြတယ်လို့သိရပါတယ်။ဆုံတွဲတွေအစုံလိုက်ပြုံလိုက်လက်ထက်ထိမ်းရတဲ့ပွဲမှာတရုတ်သားတရုတ်သမီးတွေကနေချက်ချင်းမတိုင်မီမင်္ဂလာဂတိကဝတ်စကားတွေမင်္ဂလာအနမ်းချွေတာနဲ့ပျော်ရွှင်ရင်မောတန်တွေနဲ့ဂုဏ်ပြုစကားတွေဆိုခဲ့ကြပါတယ်။နေပြဝချက်ချင်းဖြစ်ပေါ်မဲ့အချိန်ဇုံရဲတွေညာစွာနဲ့စောင့်ကြည့်သူတွေကသူတို့တွေရင်နေချက်ချင်းကိုအထူးကြည့်ရှုနိုင်မဲ့မျက်မှန်တွေအဝေးကြီးမှန်ပြောင်းတွေနဲ့အသုံးပြုကြည့်ရှုခဲ့ကြတာကိုလည်းတွေ့ရပါတယ်။ကာလော်တာကော့စ်နဲ့မက်ထရူဟိုလန်တို့ဟာလည်းတန်နစီနော့စ်ဗီလီကလာပြီးနေချက်ချင်းလက်ထက်ထိမ်းမြောက်ခဲ့ကြတဲ့ဇုံရဲတွေဖြစ်ကြပါတယ်။ရှာရှာပပကြုံတွေ့ရတဲ့ဆစ်လို့ရှားစရာအခိုက်အတန့်နဲ့ပတ်သက်ပြီးသတင်းဌာနသူအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်ရဲ့မူလသွားမဲ့နေရာကမိမပေါင်းအဲ့ဒီမှာတော့နေအပြေးဝချက်တာက2မိနစ်ပါပဲဒီတော့ကျွန်တော်တို့ဒီထက်ပိုပြီးနည်းနည်းပိုချမဲ့နေရာကိုရှာခဲ့ကြပါတယ်အောက်ကန်းဆက်မှာတော့နည်းနည်းပိုချမြင်နိုင်တယ်လို့သိရပါတယ်ဒါကတသက်မှာတစ်ခါပဲကြုံရတဲ့အခွင့်အရေးပေါင်းကျွန်တော်တို့ကြုံဖူးခဲ့တဲ့မြောင်အမိုက်ဆုံးလက်ထက်ထိမ်းရတဲ့ပွဲပါပဲနေချက်ချိန်မှလက်ထက်ထိမ်းရတာလောက်ဒီထက်ပိုကောင်းတာမရှိတော့ပါဘူးလို့ဆိုပါတယ်